ဆက်လက်ပြီးတော့ကျော်ဒီ2016ခုနှစ်အတွက်ပေးရချီးမြှင့်ခဲ့တဲ့ FIFA The Best Award ဆုတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးကြပါမယ်။ကျော်ဒီ2016ခုနှစ်အတွက်ပေါ့နော် FIFA The Best Award ဆုပေးပွဲကိုဆိုရင်တော့ဆွစ်ဇာလန်နိုင်ငံ Zurich မြို့မှာကျင်းပပြုလုပ်ခဲ့ပြီးတော့ဒီဘောလုံးရဝန်းကစွမ်းဆောင်ရည်ကောင်းနေတဲ့အတူပေါ့နော်။အောင်မြင်မှုတွေရရှိခဲ့တဲ့ကစားသမားတွေ၊နှီးပြတွေအဲလိုမျိုးဒီအားကစားရဝန်းကဒီကစားသမားတွေပေါ့နော်ဒီဟာပတ်သက်တဲ့သူတွေကိုဒီစုတွေအတီးတီးပေးရချီးမြှင့်ခဲ့ပါတယ်။ကြောဒီအသက်ရှင်ဆုံးစုအနေနဲ့ပေါ့နော်အသင်းအားပေးတဲ့ပရိသတ်တွေကိုလည်းစုအတီးတီးပေးရချီးမြှင့်ခဲ့ဆိုပြီးတော့ကျွန်တော်သိရပါတယ်။ဒီကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ကပေးရတဲ့ The Best Award ဆုဟာဆိုရင်တော့အခုနှစ်မှာပထမဆုံးအကြိမ်ပေးရခဲ့တာဖြစ်ပြီးတော့အကောင်းဆုံးကစားသမားစုအကောင်းဆုံးနှီးပြစုအကောင်းဆုံးအမျိုးသမီးဒီကစားသမားစုရဲ့အကောင်းဆုံးအမျိုးသမီးနှီးပြစုအသင်းရှင်ဆုံးစုပြတော့ဗောနော်ဒီအကောင်းဆုံးပရိသတ်စုစားတဲ့စုအသီးသီးကိုဒါပေးရချီးမြှင့်ခဲ့ဆိုပြီးတော့ကျွန်တော်သိရပါတယ်ဒီအကောင်းဆုံးကစားသမားစုကိုဆိုရင်တော့ဗောနော်ဒီစီရိုနယ်ဒိုကရရှိခဲ့ပြီးတော့ဘာစီလိုနာအသင်းရဲ့တိုက်စစ်မှုမက်ဆီအတလီကိုမက်ဒရစ်အသင်းရဲ့ခရစ်မန်တို့ကိုကြော်ဖြတ်ပြီးတော့သူဟာဆိုရင်တော့ပထမဆုံးအကြိမ်စုကူးနိုင်ခဲ့တာဖြစ်ပါတယ်ဖီဖာအနေနဲ့စီရိုနယ်ဒိုဟာဆိုရင်ဗောနော်2016ခုနှစ်အတွင်းကလေးကအဓိကစုတွေဖြစ်တဲ့ဥရောပတနစ်တာအကောင်းဆုံးကစားသမားစုရွှေဘောလုံးစုတို့ကိုရရှိထားခဲ့ပြီးတော့အခုခါမှဆိုရင်လေ The Best Award စုကိုရရှိခဲ့တဲ့အတွက်ကြောင့်2016ခုနှစ်အတွက်ပေးရတဲ့အဓိကစုအသီးသီးကိုသူ့အနေနဲ့သိမ်းပိုက်နိုင်ခဲ့တာလေးဖြစ်ပါတယ်။ကြော်ဒီအကောင်းဆုံးနှီးပြစုကိုဆိုရင်တော့ပြီးခဲ့တဲ့ဘောလုံးရာသီမှာ Leicester City အသင်းကိုအသင်းရဲ့သမိုင်းကြောင်းတစ်လျှောက်မှာပေါ့နော်ပထမဆုံးအကြိမ် Premier League Champion အဖြစ်ရပ်တည်နိုင်အောင်လို့စွမ်းဆောင်ခဲ့တဲ့နှီးပြရာနီရေရီကရရှိခဲ့ပါလေ။ကျော်ဒီအကောင်းဆုံးအမျိုးသမီးကစားသမားစုကိုဆိုရင်တော့2015ခုနှစ်အမျိုးသမီးကမ္ဘာဖလားပြိုင်ပွဲမှာအမေရိကန်အမျိုးသမီးအသင်းနဲ့အတူချန်ပီယံစုကိုရယူခဲ့ပြီးတော့ပြိုင်ပွဲရဲ့တဦးကျေးစုနှစ်စုကိုရရှိခဲ့တဲ့ကာလီလွိုက်ကရရှိခဲ့ဆိုပြီးကျွန်တော်သိရပါလေ။အကောင်းဆုံးအမျိုးသမီးအသင်းနီးပြစုကိုဆိုရင်တော့ဂျာမနီအမျိုးသမီးအသင်းရဲ့နီးပြဖြစ်တဲ့ဆယ်ဗီလာနီးကပေါ့နော်နယ်ကရရှိခဲ့ဆိုပြီးကျွန်တော်သိရပါလေ။အတန်ရှင်းဆုံးစုကိုဆိုရင်တော့ချာပီကွန်စီအသင်းကိုဒီကိုပါစူကာမာရီကာနာဖလားပေးရခဲ့တဲ့အတလက်တီကိုနီးဒီစီယိုနဲ့အသင်းကရရှိခဲ့ပြီးတော့အကောင်းဆုံးပရိသတ်စုကိုဆိုရင်တော့ပြီးခဲ့တဲ့ရာသီယူရိုပါလိပြိုင်ပွဲကပေါ့နော်ဒေါ်မွန်အသင်းနဲ့လီဗာပူးအသင်းတို့ရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်မှာလာရောက်အားပေးခဲ့တဲ့ပရိသတ်တွေကရရှိခဲ့ပါလိမ့်ဒီ The Best Award စုပေးပွဲမှာဆိုရင်တနစ်တာအကောင်းဆုံးအသင်းကိုပေါ့နော်4-3-3ပုံစံနဲ့ရွေးချယ်ခဲ့ပြီးတော့ Premier League ပြိုင်ပွဲကကစားသမားတွေမပါဝင်ခဲ့ဘဲနဲ့ဂိုးသမားနေရာမှာဆိုရင်တော့ Bayern Munich အသင်းရဲ့ဂိုးသမားဖြစ်တဲ့နူအာကြော်ဒီနောက်တန်းကစားသမားတွေကိုပြန်ကြည့်မယ်ပေါ့နော်နောက်တန်းကစားသမား4ဦးနေရာမှာဆိုရင်တော့ Danny Evert Marcelo Piqué နဲ့Ramos တို့ပါဝင်ခဲ့ပါတယ်ကျော်ဒီကွင်းလေးကစားသမား3ဦးရဲ့နေရာမှာဆိုရင်တော့ Toni Kroos, Modric, Iniesta တို့ပါဝင်ခဲ့ပြီးတော့တိုက်စစ်ကစားသမား3ဦးရဲ့နေရာမှာဆိုရင်တော့လက်ရှိဒီ FIFA The Best Award စုကိုစကူးသွားခဲ့တဲ့ Cristiano Ronaldo, Messi နဲ့ Suarez တို့ပါဝင်ခဲ့ဆိုပြီးတော့ကျွန်တော်သိရပါတယ်ဒီသတင်းကတော့2016ခုနှစ်အတွက်ပေးရချီးမြှင့်ခဲ့တဲ့ FIFA The Best Award စုများနဲ့ပတ်သက်ပြီးတော့ပရိသတ်တွေကိုနောက်ဆုံးအားစားသတင်းကြောင်းပုံနဲ့တင်ဆက်ပေးရဖြစ်ပါခင်ဗျ